ကဲဒါတော့သမီးတို့အားလုံးပဲမင်္ဂလာပါကဲအခုခလေးတို့ဒီနေ့ဆရာတို့ subject လေးတခုဆွေးနွေးရအောင်အဲ့ဒီ subject ကလေးကဆရာရှာဖွေတွေ့ရှိထားတာဖြစ်တယ်အဲ့ဒီ subject လေးနာမည်က condense of conversation လို့ခေါ်မယ်အဲ့တော့ condense ဆိုတာဘာလို့ဆိုတော့အနှစ်ချုပ်ခြင်း conversation ကစီကုံးခြင်းအခလေးမြတ်ဘာလို့စီကုံးမှာလဲဆိုတော့ paragraphs စာပိုက်တွေကိုစီကုံးမှာဖြစ်တယ်အဲ့တော့စာပိုက်တွေကိုစီကုံးဖို့အတွက်ဘာနေစပြီးတော့စဉ်းစားမလဲစာပိုက်တစ်ခုဖြစ်လာဖို့စာကြောင်းနေမလိုဘူးလားအဲ့တော့စာကြောင်းဆိုမြန်မာလို့ဆိုရင်မြန်မာလိုဆိုရင် word ကြပေါ့အင်္ဂလိပ်ဆိုရင် sentence ပေါ့နော်အဲ့တော့ sentence တွေမတက်ဖက်နဲ့ဆရာတို့စာပိုက်တွေရေးလို့ရပါမလားဖတ်လို့ရပါမလားမရနိုင်ဘူးအဲ့ဒါကြောင့်မလို့စာပိုက်တွေရေးဖို့အတွက်စာကြောင်းတွေစလို့လေအဲ့တော့စာကြောင်းရေးဖို့အတွက်ကိုတို့ကမြန်မာတွေဖြစ်တဲ့အတွက်မြန်မာလိုပဲစဉ်းစားပါအောင်အင်္ဂလိပ်လိုမစဉ်းစားနိုင်ဘူးအဲ့တော့မြန်မာလို word ကြတဲ့ကြောင်းဖြစ်လာဖို့အနည်းဆုံးပါလို့လေအဲ့တော့လူကလေးတယောက်လာသည်ဆိုဆရာတို့နားမလဲဘူးလားနားလေတယ်အဲ့တော့ဘာကြောင့်လဲပြည့်စုံတာကိုအဲ့တော့လူကလေးတယောက်ကခုနကတ္တာဖြစ်မယ်လာသည်ကကရိယာဖြစ်မယ်အဲ့တော့ကတ္တာနဲ့ကရိယာပါမှတယ်စာကြောင်းတစ်ကြောင်းမဖြစ်ဘူးလားဗျာဟုတ်ပြီအဲ့ဒါဆိုလို့ရှိရင်အဲ့ဒါလေးကိုအင်္ဂလိပ်လိုဆရာတို့ရေးကြည့်အောင်လူကလေးတယောက်လာသည်ဆိုတော့ဆရာရေးမယ် A boy comes အဲ့ဒါဆိုရင်စနစ်ဖြစ်မသွားဘူးလားဗျာဖြစ်သွားပြီအဲ့တော့အဲ့မှာ s ဘာကြောင့်ထည့်ရလဲ singular subject ကြောင့်ထည့်ရတာဖြစ်ပါတယ်နော်ကဲဒါဆိုရင်လူကလေးတယောက်ကတော့အင်္ဂလိပ်လိုဆိုလို့ရှိရင် subject ဖြစ်မယ်နော်မြန်မာလိုဆိုတော့ကတ္တာပေါ့အင်္ဂလိပ်လိုဆိုတော့နောက်အင်္ဂလိပ်လိုဆိုရင် subject ဖြစ်မယ်ဒီမှာကကရိယာဆိုလို့ရှိရင်မြန်မာလိုကရိယာအင်္ဂလိပ်လိုဆိုရင် verb ဖြစ်မယ်ကဲဒါကြောင့်မလို့အနည်းဆုံးစာကြောင်းတစ်ကြောင်းဖြစ်လာဖို့ဘာလုပ်မလဲ subject ကဲ verb ကဲအဲ့တော့ subject နဲ့ verb နဲ့ပေါင်းမှဆင်းနေဖြစ်တယ်လို့ပထမဆုံးဆရာတို့ဆရာပြီးနားလည်ထားဖို့လိုပါတယ်။အဲ့တော့ subject နဲ့ verb ပဲဆရာရေးကြည့်ပါအောင်မယ်။ဘာလို့လဲလို့ထပ်စဉ်းစားပေးပါ။ He is subject ပါတယ် verb ပါတယ်ဆင်းနေဖြစ်ပါသလား။မဖြစ်ဘူး။ဘာဖြစ်လို့လဲ။မပြည့်စုံ။သူသည်ဖြစ်သည်ဆိုဘာဖြစ်မှန်းလည်းမသိဘူး။မပြည့်စုံရင်ဘာလုပ်ပေးရမလဲ။ဖြည့်ပေးရမယ်။ဖြည့်ပေးတာကိုမြန်မာလိုအဖြည့်ဖို့ခေါ်ပါတယ်။အင်္ဂလိပ်လို compliment ခေါ်တယ်။အဲ့ဒါဆိုရင်ဆရာဒီမှာဖြည့်လိုက်ပါမယ်။ He is a student ။ဒါဆိုဆင်းနေဖြစ်သွားပါလား။ဖြစ်သွားပြီအဲ့တော့ he ကဘာဖြစ်မလဲ subject ဖြစ်မယ် is ကဘာဖြစ်မလဲ a student က complement ဖြစ်မယ်ကဲဒါဆိုရင် number 1စနေဘာဖြစ်လာမလဲ subject ဘာ complement ဖြစ်လာမလဲအဲ့တော့ complement မှာဆရာထည့်ထားတယ် noun student ထည့်ထားတယ် student က noun လားဘာလဲအကြည့်တယ်လား noun ဘာဖြစ်လို့ noun လဲ noun is a name အမည်ဟူသမျှဒီ noun ဒါကြောင့်မလို့ student ဆိုတာလည်းအမည်ပဲဒါကြောင့်မလို့ तू က noun ဖြစ်ပါတယ်အဲ့တော့ဒီနေ့မှာတစ်ခေါက်လောက်ကလေးများပြန်ပြီးတော့မင်းတို့သင်ထားပြီးသားလေးပြန်တရိအောင်ရွတ်ကြည့်အောင် noun ဆိုတာဘာတော့ what is a noun noun is a name အဲ့တော့ noun သိပြီဆိုရင် noun သိုံနဲ့မရသေးဘူး noun နဲ့အမျိုးရင်းကဆရာတို့ pronoun လို့ခေါ်ပါတယ်pronoun in english လို့အတိပ္ပယ်ပေးမင်း noun substitution လို့ပေးပါတယ်ကဲတော့ noun နဲ့သိပြီ pronoun နဲ့သိပြီဒါပေမဲ့တို့အရင်တို့ကိုဆရာပြောရတာရည်စရာလေးလည်းဖြစ်အောင်ဒါ pronoun တို့ကချင်းအမျိုးရင်းလို့ပြောရတယ်ဒါဆိုတဝင်းခွဲအမျိုးသိဖို့မလိုလားဗျာတဝင်းခွဲအမျိုးက adjective လို့ခေါ်ပါတယ်အဲ့တော့ adjective ကိုအတိပ္ပယ်ပေး noun modifiers လို့ဆရာတို့ပြင်မယ်ဒါဆိုဆရာသုံးလုံးသိသွားပြီ what is a noun noun is a name what is pronoun noun substitute what is adjective noun modifiers noun သိုံနဲ့မရသေးဘူးအဲ့ noun ဘာလို့တလဲကိုဖော်ပြဖို့လိုပါတယ်အဲ့ဖော်ပြတာ noun ဘာလို့တလဲဖော်ပြတာလို့တော့ဖော်ပြတဲ့တည်းသူ့ကို verb လို့ခေါ်တယ် verb ကိုအဓိပ္ပာယ်ပေး doing what လို့ဆရာတို့ပြောပါတယ်ကဲတော့ဆို verb ကိုသိပြီဆို verb နဲ့အမျိုးအရင်းနဲ့မင်းတို့သိဖို့လိုပါတယ်အဲ့တော့ verb နဲ့အမျိုးအရင်းကဘယ်လိုလဲဆိုရင် adverb လို့ခေါ်ပါတယ်အဲ့တော့ adverb ကိုအဓိပ္ပာယ်ဆရာတို့ပြင် adverb modifying verb adjective adverb တော့သုံးခုအထူးပြောပါတယ် adverb modifies verb adjective adverb ဖြစ်ပါတယ်အဲ့တော့ subject က verb ကသိရင်ဆင်းနေရေးလို့မရဘူးလားဗျာအဲ့တော့ subject verb ဆင်းနေရေးလို့တော့ဒါပေမဲ့ခါလီမှာစာကြောင်းများခလေးများ subject verb နဲ့ပါတယ်ဆင်းနေတယ်တစ်ကြောင်းတစ်ကြောင်းသုံးကြောင်းဆက်ရေးဖို့မလိုဘူးလားဟုတ်ပြီ noun တွေတစ်ခုနှစ်ခု adjective တွေတစ်ခုနှစ်ခုဆက်ရေးပြုံးမလို့လားလိုတဲ့အခါမှာအဲ့တော့ဆက်တဲ့စကားလိုလာတယ်အဲ့တော့ဆက်တဲ့စကားကိုဆရာတို့ဘာခေါ်လဲဆိုရင် conjunction လို့ခေါ်ပါတယ်အဲ့တော့ conjunction ကိုအဓိပ္ပာယ်ပေးရင်ဆရာတို့ joining word လို့ပေးပါမယ် conjunction ကိုအဓိပ္ပာယ်ပေးရင် joining word လို့ပေးမယ်အဲ့တော့ conjunction နဲ့ရုပ်ချင်းတူတူလိုပဲဒါပေမဲ့ဘာမှသူနဲ့မဆိုင်ဘူးအဲ့ဒါဘာလဲဆိုတော့ proposition လို့ခေါ်ပါတယ်အဲ့တော့ proposition ကိုဆရာတို့အဓိပ္ပာယ်ပေးမယ်ဆို proposition က relation word ပါသူဆက်ဆက်ပေးတာသူ join ပေးတာမဟုတ်ဘူးအဲ့တော့အခုဥမာပြောမယ် proposition ဘယ်လိုအလုပ်လုပ်လဲဆိုရင် a books ဆိုတာစာအုပ်တော့အထေးပဲဆိုတဲ့ဇပွဲတစ်ခုအဆက်ဆက်ရှိပါသလားမရှိဘူးအဲ့အဘုတ်နဲ့အထေးပဲဆက်ဆက်ဖြစ်အောင်ပြလိုက်မယ် a book is on the table ဆက်ဆက်ရှိသွားပြီလားရှိသွားပြီဘလို့ကြောင့်ရှိသွားတာလဲ on ကြောင့်ဒါကြောင့်မလို့ on ဒီဘာဖြစ်လာလဲ proposition ဖြစ်သွားတယ်ဟုတ်ပြီဒါဆိုရင် proposition နားလိုက်ပါနောက်တစ်ခုနောက်ဆုံးတစ်လုံးကြံနေအဲ့ဒါပါလဲဆို interjection ခေါ်ပါတယ် interjection ကိုဆရာတို့အထေးပဲပြင် expressing the sudden emotion လို့ပြပါတယ် expressing ဆိုတာဖော်ပြခြင်းမှာ sudden ရယုတ်ရဲ emotion ရဲ့ feeling ယုတ်တဲ့စိတ်မှခံစားတဲ့ feeling လေးကိုလှုပ်ခနဲ့ပြောလိုက်တယ် oh alas အဲ့ဒါဆိုလို့ရှိရင်အဲ့ဒါ interjection ဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်အခုခလေးများတစ်ကြောင်းတစ်ခေါက်လောက်ပြန်ကြည့်အောင် what is it now noun is a name what is pronoun noun substitute what is adjective noun modifier what is verb doing words what is adverb adverb modifier verb adjective adverb what is conjunction joining words what is preposition relation words what is interjection expressing the sudden emotion ဟုတ်ပြီအဲ့ရှစ်ခုအဲ့ဒီဟာကိုကျွန်တော်ဘာခေါ်လဲအိပ်ပတ်တော့ speech လို့ခေါ်တယ်အင်္ဂလိပ်လို့ဆိုရင်အိပ်ပတ်တော့ speech အဲ့တော့အိပ်ပတ်ဆိုတာအစိပ်ပိုင်းရှစ်ခု speech ဆိုတာစကားမှာစကားမှာအစိပ်ပိုင်းမနှခုရှိလဲရှစ်ခုရှိတယ်အဲ့တော့အင်္ဂလိပ်ဘာသာစကားတတ်မယ်ဆိုရင်အစိပ်ပိုင်းရှစ်ခုတတ်ရမယ်အဲ့တော့ exception ကိုမတက်ဖက်နဲ့မရဘူးအဲ့ exception ကိုစာကြောင်းထဲမှာသူ့နဲ့နဲ့သူလိုက်ထည့်တာကို compose လုပ်တယ်ခေါ်ပါတယ်အခုကလေးများလေးလာနေတာ composition ပါဒါကြောင့်မလို့ apart of you ကိုသူ့နဲ့နဲ့သူထည့်ပေးဖို့လိုပါတယ်အဲ့တော့အခုဒီနေ့မှာ complete မှာကလေးများထည့်တာ noun ထည့်တာလေ noun မြင်တခြားမရဘူးလားအဲ့တော့ he is tall လို့ရင်မရနိုင်ဘူးလားရနိုင်ပါတယ်အဲ့တော့ he is tall ဒီ tall ဒီဘာဖြစ်သွားလဲ adjective ဖြစ်သွားပါတယ်ဟုတ်ပြီအဲ့တော့ he is here သူဒီမှာရှိပါတယ်ဗျာဘယ်မှာမသွားပါဘူးမရဘူးလားဗျာ
ရပါတယ်အဲ့တော့ here ဆိုတာနေရာပြတာမဟုတ်လားဗျာနေရာပြတာတို့အမူရာပြတာတို့အချိန်ပြတာတို့အဲ့တော့ဘာခေါ်လဲ adverb လို့ခေါ်ပါတယ်ဒါဆိုရင်ဒီနေရာမှာ adverb ဖြစ်သွားပါတယ်အဲ့တော့ he is in the room သူအခန်းထဲမှာရှိပါတယ်ဘယ်မှမသွားပါဘူးရေးလို့ရပါသလားရပါတယ်အဲ့တော့ in the room ဆိုတော့ in ရင်သင်ရင်စကားတွေ room ရဲ့၃လင်းလုံးစုထားတာစကားကို၃လင်းလုံးစုတော့ the group စကားစုတော့ group ups အဲ့တော့ဒါရာစကားနဲ့ပြောဆရာတို့ phrase ခေါ်ပါတယ်ကဲဒါဆိုရင်ဟဲ့ဒီ company မှာဆရာတို့ဘာလဲဖြစ်လို့ရသည်လဲ phrase လဲထည့်လို့ရတယ်အဲ့ဒါဆိုလို့ဟာဒီ company မှာဆရာလို့ဘယ်နှမျိုးထည့်လို့ရပါလဲ၄မျိုးထည့်လို့ရတယ်ဘာတွေလဲ noun adjective adverb phrase ဖြစ်ပါတယ်ဒါဆိုလို့ရှိရင် company မှာနေရာလွတ်နေတယ်ဆိုရင်ဒီက၄မျိုးဖြစ်နေတယ်ဆိုတာသတိထားပါကဲအခု subject နဲ့ verb နဲ့ရေးတာမလုံလောက်တဲ့အတွက်ဆရာတို့ဘာကိုထည့်တာလဲ complement ကိုထည့်တာလေကဲဒါဆိုလို့ရှိရင် subject ပါပဲဆရာရေးကြည့်ပါမယ် he kicked k i c k s he kicks သူကန်တယ်တဲ့ sentence ဖြစ်ပါလားမဖြစ်သေးဘူးသူကန်တယ်ဆိုတော့ဘာကိုကန်တာလဲအကန်ခန်းတာမလို့လားအကန်ခန်းတယ်ဆိုတော့မြန်မာလိုကန်ပုတ်မလားအင်္ဂလိပ်လိုဆိုရင် object ဒါဆိုရင် object လေးထည့်မှရမှာပေါ့He gets a ball. အဲ့ဒါဆိုဆင်းနေဖြစ်သွားပါလားဗျာ။အဲ့တော့ here ပါလဲ subject kick ကဘာအဘောက object. ဒါဆိုရင်နံပါတ်3ဆင်းနေပါဖြစ်လာမလဲခင်ဗျာ။ subject ဘာ object ဖြစ်သွားမှာပေါ့။ subject က verb က object ပေါ့ဆင်းနေဖြစ်လာမဖြစ်လား။သိကြရဲ့လား။အသေးကြပါဒါဆိုရင် subject ဘာ object ပဲဆရာရေးပြမယ်။ဘာလို့လဲလို့စဉ်းစားပေးပါ။ He gives. He give me. subject ပါတယ်ဘာပါတယ် object ပါတယ် he give me. သူဒီကျွန်တော်ပေးတယ်ဆင်းနေဖြစ်ပလား။မဖြစ်သေးဘူး he give me သူကျွန်တော်ပေးတယ်ဘာပေးမှလည်းမသိဘူး။အပေးခံတာမလို့ဘူးလား။ကဲဒါဆိုအပေးခံနေလေထဲအောင် he give me a book ဒါဆိုဆင်းနေဖြစ်မသွားဘူးလားဖြစ်သွားပါပြီအဲ့တော့ he ရပါပြရမယ် subject give ကဘာ me ရ object a book ကလည်း object ပဲဒါဆို object နှစ်ခုဖြစ်မနေဘူးလား object နှစ်ခုဖြစ်နေတော့ရုပ်ချင်းတွင်နေနာမည်လေးတော့ခွဲပေးရအောင်သူဒီကျွန်တော်စောင်းတော့ပေးတယ်ဆိုတော့ပေးတယ်လို့နဲ့စောင်းနေဓာတ်ရမထိတွေ့ဘူးလားအဲ့တော့ပေးတယ်နဲ့စောင်းနေဓာတ်ရထိတွေ့တယ်ဆိုရင်အဲ့ဒါကိုဓာတ်ရထိတွေ့တဲ့သူ့ကိုဘာ object လို့ခေါ်ရင်ကောင်းမလဲဓာတ်ရိုက် object လို့ဆရာတို့နာမည်ပေးလိုက်ရင်ကောင်းတာပေါ့တဆင့်ခံထိတွေ့တာကို indirect object ပေါ့ဒါကြောင့်မလို့ number 4 sentence ပါဖြစ်လာမလဲ subject but indirect object direct object ဖြစ်လာမှာပေါ့ခလင်းမြတ်အဲ့တော့ subject က verb က object ကောင်းတာမလုံလောက်တဲ့အတွက်နောက်တာဘာတရလဲ object တခုတည်းတယ်အဲ့တော့ subject but object ပဲဆရာရေးမယ်ဘာလို့လဲလို့ခလင်းမြတ်စဉ်းစားပေးပါ subject but object ပဲရေးမယ်နော်အဲ့တော့ဒီမှာကြည့် he make makes he makes us subject ပါတယ် verb ပါတယ် object ပါတယ် he makes us သူဒီကျွန်တော်တို့ပြလို့ပါသည်စဉ်းနေဖြစ်ပလားမဖြစ်သေးဘူးသူဒီကျွန်တော်တို့ပြလို့ဘာလို့မှလည်းမသိဘူးဘာလို့လဲမပြည့်စုံဘူးမပြည့်စုံရင်ဘာလို့မရမလဲဖြည့်ပေးရမယ်ဖြည့်ပေးတော့မြန်မာလိုအဖြစ်ပို့အင်္ဂလိပ်လို compliment လို့ခေါ်မယ်အဲ့တော့ compliment မှာဆရာတို့ဘာတွေဖြည့်လို့ရလဲ noun adjective adverb phrase ဒါဆိုရင် noun adjective adverb ဒီထဲမှာတစ်ခုထည့်မယ်ဆိုရင်လက်ခံနိုင်မလားလက်ခံဘာလို့ဆို compliment နေရာလို့မျိုးပြောထားတယ်ဒါဆိုဆရာ adjective ထည့်လိုက်မယ် he make us happy သူဒီကျွန်ုပ်တို့ကိုစိတ်ချမ်းသာစေသည်ရှင်းနေဖြစ်သွားပလားဖြစ်သွားပြီအဲ့တော့ he ရပါဖြစ်မလဲ subject make ကဘာ us က object happy က compliment အဲ့တော့ happy compliment ဆိုတော့ဒါဆိုရင် number 5ရှင်းနေပါဖြစ်လာမလဲ subject but object complement ဖြစ်လာမယ်ဒါဆိုရင်ကလေးများအခုဟဲ့အိမ်မှာ complement ဆရာ happy ဆိုတဲ့ adjective ထည့်ထားတယ် noun ထည့်အောင်မဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဒါဆို noun လေးနဲ့လည်းစာကြောင်းလေးတစ်ကြောင်းတော့ရေးကြည့်အောင် noun နဲ့စာကြောင်းတစ်ကြောင်းရေးမယ်ဆရာကျွန်တော်လမ်းထဲမှာဦးလာဆိုတဲ့ပင်စင်ဆိုင်တစ်ယောက်ရှိတယ်ဘုဒ္ဓရာရမ်းကြွယ်တာအရေးအကြောင်းပြစ်တိုင်မလိုက်အကြံကောင်းညံကောင်းပေးတာကြီးပဲဆရာအဲ့တော့ကျွန်တော်လမ်းထဲမှာဥက္ခရာလေးလိုးနေဒါကြောင့်ဦးလာကိုကျွန်တော်ဥက္ခရာခန့်တယ်အဲ့စာကြောင်းလေးကိုဆရာတို့ရေးကြည့်အောင်ကျွန်တော်တို့ဒီဆိုတာ we ခန့်တာက make ဦးလာဥက္ခရာက president အဲ့တော့ကျွန်တော်တို့ဒီဦးလာကိုဥက္ခရာခန့်တယ်ဆိုတော့အင်္ဂလိပ်စာကြောင်းတစ်ကြောင်းရေးဘာစာရေးလဲsubject ကစာရေးတယ်အဲ subject က we ဖြစ်မှာပေါ့အဲ့တော့ subject က we ဖြစ်မယ်အဲ့တော့ဆိုရေးကြည့်ပါကျွန်တော်တို့ဒီဥလာကိုဥက္ကဋ္ဌခန့်ရဆိုရင် we ဟုတ်ပြီ we subject ပါပြီးရင်ဘယ်လိုလာမလဲဘာလာမလဲ we make ခန့်တယ်ဘယ်လိုခန့်တာလဲဥလာကိုခန့်တယ်အဲ့တော့ president ဆိုတော့ဥက္ကဋ္ဌဘယ်နဲ့ပေါ်ထားမှာလဲ complement နေရာမှာပဲလိုတော့တယ်ဒါကြောင့်မလို့ complement ထည့်လိုက်မယ် president p r e s i d e n t ကဲဒါဆိုလို့ရှိရင်အခုကလေးများလေ့လာတာစာကြောင်းဘယ်နှကြောင်းတွေ့လဲ1 2 3 4 5ငါးကြောင်းတွေ့လိုက်မယ်အဲ့ဒီငါးကြောင်းပဲရှိပါတယ်အင်္ဂလိပ်စာကြောင်းမှာနော်အဲ့ဒီငါးကြောင်းနားလည်ရင်ဖတ်လို့လည်းရရပြီရေးလို့လည်းရပါပြီဂရမ်မတစ်ခုရှိတာပြန်ကြည့်ကြည့်အောင်တစ်ခေါက်လောက် subject နံပါတ်1က subject verb နံပါတ်2က subject verb complement နံပါတ်3က subject verb object နံပါတ်4က subject verb indirect object direct object နံပါတ်5 subject verb object complement ဟုတ်ပြီအဲ့ဒီမှာစာကြောင်းထဲမှာ subject verb complement subject verb object ဆိုပြီးတွေ့တယ်အဲ့ဒီမှာ verb တွေကစာကြောင်းတစ်ကြောင်းမှာ verb နှစ်ခုပါလဲတစ်ခုတည်းတွေ့တယ်အဲ့တော့စာကြောင်းတစ်ကြောင်းမှာ verb တစ်ခုတည်းပါလို့ရှိရင်အဲ့ဒါကိုဆရာတို့ simple sentence လို့ခေါ်ပါတယ်အဲ့ဒီ simple စင်းနဲ့တိုက်ရုံနဲ့မင်းအိုင်ဒီယာတစ်ဖက်သားနားလေအောင်ရေးလို့ပြောလို့ရပြီလားအဲ့တော့ simple sentence ရအောင်နဲ့မရဘူးဥပမာပြောပြမယ်လူကလေးတယောက်ဒီတက်ပြောင်မှာရှိပါသည် a boy is under the tree သူဒီကျမမောင်လေးဖြစ်ပါသည် he is my brother အဲ့စာကြောင်းတစ်ကြောင်းဆရာတော်ဘုံမှာကတ်ပြီးတော့အနိကရေးပြမယ်ဆိုရင်တော့ခံမှန်းလို့ရတာပေါ့လူကလေးတယောက်တက်ပြောင်မှာရှိပါတယ်သူဒီကျမမောင်လေးဖြစ်ပါတယ်အော်တက်ပြောင်ကလေးတွတ်မောင်လေးလို့ခံမှန်းလို့ရတာပေါ့တိုးတော့အဲ့စာကြောင်းတစ်ကြောင်းခွဲရေးမယ်ဆိုရင်ခံမှန်းလို့ရပါအောင်မလားမရနဲ့အဲ့တလောင်တော့အကြောင်းပေါင်းပြောမှမင်းပြောချင်တဲ့ idea တစ်ဖက်သားနားလည်မယ်တက်ပြောင်အောင်မှာရှိတော့ကလေးဒီကျမမောင်လေးပါလို့ပြောလိုက်နားလည်ပါပြီအဲ့တော့တိပ္ပံအောင်မှရှိတော့ဆိုတာ under the tree ကျမမောင်လေးကခုန a clear a boy a boy under the tree is my brother လို့ပြောမှဆရာတို့နားလည်မှာဖြစ်တယ်အဲ့တော့ဒီ simple sentence နဲ့ဆရာတို့ under the tree ဆိုတဲ့စကားစုလေးထည့်ဖို့မလိုဘူးလားဟုတ်တယ်စကားအဲ့ under the tree ဆိုတာ under ya tree ya tree ရဲ့သုံးလုံးပေါင်းလိုက်တော့ phrase မတော်ဘူးလား
တော့ simple sentence ကိုဆရာတို့ဗာထည့်ရမလဲ phrase ထည့်မယ်အဲ့တော့ extension လုပ်ရလို့ခေါ်ပါတယ်အဲ့တော့အဲ့ phrase လေးထည့်လာမှ main idea ကိုတစ်ဖက်သားနားလည်မှာဖြစ်တယ်ဒါဆိုလို့ရှိရင်အခုဆရာတို့ simple sentence တိုက်အောင်လည်းလုံလောက်ပါလားမလုံလောက်ဘူးဘာလို့ဆက်လေးလာမလဲ phrase ကိုဆက်လေးလာမယ်ကဲဒါဆိုရင် phrase ကိုသွားဖို့အတွက်ဆရာ simple sentence တွေကိုအခုစာကြောင်းတွေဖြတ်မယ်ဖြတ်တဲ့ချိန်မှာ claim မမေ့ခင်တစ်ခေါက်လောက်ပြန်ယူကြည့်ပါနံပါတ်1 sentence ဗာဖြစ်လာမယ်နံပါတ်2ကနံပါတ်3ကနံပါတ်4ကနံပါတ်5ကဟုတ်ပြီအဲ့ဒီစနေငါကြောင့်အခုကလေးများအလွတ်ကျက်လိုက်လားမကျက်ဘူးဘာဖြစ်လို့ရသွားလဲအဆက်ဆက်နဲ့မှတ်မိသွားလို့ဖြစ်သွားတယ်အဲ့လိုအဆက်ဆက်နဲ့မှတ်မှတ်သားရင်စာတိကျတတ်ပါတာဖြစ်ပါတယ်ကြည့်ဒါဆိုလို့ရှိရင်အခုဆရာတို့စင်မဲစင်းနဲ့ကိုလေ့လာပြီးဖြစ်ပါတယ်